ဟုတ်ကဲ့ TBH သက်သန်နေကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြပေးမှာတော့ဘာကြောင့် flagship phone တွေကို mid range phone တွေထက်ရွေးချယ်သင့်တယ်ဆိုတာပဲဖြစ်ပါတယ်တချို့ကပြောကြတယ်ဗျဟာ main ရဲ့ phone ကြီးက15သိန်း30ပေးရတယ်လိုတာလည်းမဟုတ်ဘူးအလကားနေရင်ပတ်စံဖြုံးနေတယ်3သိန်းတန်းလောက်လေးရလဲအဆင်ပြေနေတာပဲဆိုဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့အတိုင်းအတာတစ်ခုထိပဲဟုတ်တာပါဆိုကျွန်တော်ဒီနေ့ပြောပြပေးသွားမှာကတော့15သိန်းသိန်း30ပေးရတဲ့ flagship smartphone တွေကဘာကြောင့်တန်လဲဆိုတာပဲဖြစ်ပါတယ်ဆိုပထမဦးဆုံးနံပါတ်1အချက်အနေနဲ့ကတော့ future proof ဖြစ်ပါတယ်အကြာကြီးခံတယ်ပေါ့ဗျာဖုန်းဆိုတာခဏခဏအသစ်ထွက်တတ်ပါတယ်ခဏခဏလေး trend တွေအသစ်ပြောင်းတတ်ပါတယ်ဒါပေမဲ့ထွက်သမျှဖုန်းကိုလဲရမယ်ဆိုလို့ရှိရင်လေခွက်ဆွဲရဖို့ပဲရှိပါလိမ့်မယ်ဆိုခွက်မဆွဲရဘူးငါချမ်းသာတယ်กว่าဆိုရင်တော့မှ setting นี่เปลี่ยนฉิงရမယ်ဖုန်းတစ်လုံးကိုအစအဆုံး setting เปลี่ยนလုပ်ရမယ်ပြောပြောနေဇရားရှုပ်တယ်ပေါ့ဗျာဆိုအဲ့လိုမျိုးအစအဆုံးပြန်မချိန်ညင်ဘူးဆိုလို့ရှိရင်ကျွန်တော်တို့သုံးလို့ရတဲ့နေသည်တနည်းပဲရှိပါတယ်ဖုန်းတစ်လုံးကိုကြကြကိုင်းတာပါဆိုဖုန်းတစ်လုံးကိုကြကြကိုင်းခြင်းနဲ့ဆိုလို့ရှိရင်တော့ mid range နဲ့ mini နဲ့မှအဆင်မပြေနိုင်ပါဘူးဆိုကျွန်တော်အခုလောလောဆယ်မှာ mid range တစ်လုံးနဲ့ flagship တစ်လုံးနဲ့ကို performance တည်းရှင်ကြီးလိုက်မယ်ကွာဘယ်သူနိုင်မလဲကွာဆိုလို့ရှိရင်တေးကြပါတယ်flagship ကနိုင်ပါပါဒါပေမဲ့အရင်မသိတာသေးပါဘူးဒါအခုမှလို့မသိတာသေးတာပါနောက်ထပ်တစ်နှစ်နှစ်နှစ်သုံးနှစ်နေလာလို့ရှိရင်တဖြည်းဖြည်းနဲ့တို့ဂျားတွေကကွာခြားချက်ပြီးပို့ပြီးတော့ကြီးလာမှာပါဆိုတော့အဲ့ဒီအချိန်မှာ flagship smartphone ဝယ်ထားတဲ့သူက AC လက်မထောင်နိုင်နေမယ် mirror ကိုဝယ်ထားမိတဲ့သူကတော့မျက်ရည်နဲ့မျက်ခွက်ပါကြီးပါငါမျက်ရည်ချတယ်ဆိုတော့ကျွန်တော်တို့ business အနေနဲ့တွက်ကြည့်မယ်ထားပါတော့တစ်နှစ်မှာဖုန်းတစ်လုံးအတွက်၅သိန်းပတ်စံအကုန်ခံမယ်ပဲထားပါတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဖုန်းတစ်လုံးကို3နှစ်ကြိုင်မယ်15သိန်းပေးဝယ်မယ်အဲ့ဒါနဲ့တစ်နှစ်တစ်ခါ5သိန်းနဲ့ဖုန်း3လုံးဝယ်တာနဲ့ဘယ်ဟာပူပြီးတော့စိတ်ကျေနပ်မှုရမယ်ထင်လဲအောက်က comment မှာရေးပေးသွားလို့ရပါတယ်ကျွန်တော်သာဆုံးတော့15သိန်းပဲသုံးလိုက်မှာဗျချက်ပြောနေတကယ်မသုံးပါဘူးအကြီးကျယ်နေပဲဝယ်တယ်ဒီကဒုတိယချက်အနေနဲ့ကတော့ feature လေးတွေကိုဆက်ဆခြင်းသုံးရပါတယ်တော့ feature တွေဆိုတဲ့နေရာမှာကျွန်တော်တို့ကနှစ်ပိုင်းခွဲလို့ရပါတယ် hardware feature ရော software feature ရောပါ hardware feature ဆိုတာတော့ရှင်းပါတယ်တခြားဘယ်နေရာမှာမှမသုံးသေးတဲ့ camera တွေဘယ်နေရာမှာမှမရှိနိုင်သေးတဲ့ SoC တွေဥပမာ Oppo Find X တို့ဘာလို့မှဆိုလို့ရှိရင် motorized slider လေးတွေအသုံးဝင်နေမဝင်နေအဲ့ဒါနောက်ထားဘာပြောရောကလိစရာပေါ့ဗျာကူးဖြစ်တယ်ပေါ့ဒါပေမဲ့ကျွန်တော်ပြောချင်တဲ့ feature အသစ်လေးတွေကိုစကိုင်ရတယ်ဆိုတာအဲ့ဒီအချက်အဓိကမဟုတ်ပါဘူးအဓိကချက်ဒီ software ပါဟုတ်ပါတယ် mid range smartphone တွေကတစ်နှစ်ကျော်သွားပြီဆိုလို့ရှိရင်တို့အတွက် software support ကတော်တော်လေးအားနည်းလာပါတယ်ဥပမာဗျာ Android 9 Android Pie ထွက်မယ်အဲဒါဆိုလို့ရှိရင်လောလောဆယ်မှာ Galaxy S9 တို့ S8 တို့ကင်နိုင်တဲ့သူတွေအနေနဲ့ကစိတ်ပူစရာမရှိပါဘူးလာဟုလာမှာပါဒါပေမဲ့ A series ကင်နိုင်တဲ့သူတွေအတွက်ကြတော့စိတ်ပူစရာဖြစ်သွားပါပြီကျွန်တော်တို့ A series လေးက Android 9ရောရပါမလားဘာညာပေါ့ဗျာအနှင်းနဲ့အမြန်ပဲกว่าပါတယ်flagship တလုံးကအမြဲတမ်း mid range ထက်တော့ပိုပြီးတော့ software support ချက်ချရမှာပါ Apple ဆိုရင်ပိုတော့တိတာပါသေးတယ်တတိယအချက်အနေနဲ့ကတော့ build quality နဲ့ IP rating နဲ့ပါဆိုတော့ flagship smartphone တလုံးမှာပဲရနိုင်ပြီးတော့ mid range မှာလုံးဝမရနိုင်တဲ့ခံစားချက်တွေလက်ထဲမှာခံရတဲ့ခံစားချက်ပါဘလို့ပဲ material တွေကောင်းကောင်း build quality မကောင်းတဲ့ဖုန်းတွေတပြုတ်ကြီးရှိပါတယ်ရှင်းနဲ့နောက်နဲ့မှာ glass သုံးမိထားတဲ့ metal frame နဲ့အဲ့လိုပြောလိုက်တိုင်းဒီဖုန်းတလုံးရဲ့build quality ကောင်းတယ်လို့ပြောလို့မရပါဘူးဥပမာ iPhone 10လိုမျိုးလက်ထဲမှာကြစ်ကြစ်လက်လက်ဖြစ်တဲ့ခံစားမှုနှုတ်နိုင်လိုမျိုးစီးစီးပိုင်ပိုင်ရှိတဲ့ခံစားမှုအဲ့ဒါတွေက flagship smartphone တစ်လုံးမှာပဲရနိုင်မဲ့ခံစားချက်တွေပါဆို performance မှာမသိတာရင်နေမယ်လက်ထဲမှာကိုင်ရတဲ့ခံစားချက်ကတော့လုံးဝသိတာပါတယ်ကျွန်တော်တို့ဆိုလို့ရှိရင်မျက်စိမှိတ်ပြီးတော့ဒီဖုန်းကိုကိုင်ကြည့်လိုက်လို့ရှိရင်ဒီဖုန်းကဘယ်တော့တန်မယ်ဟာလို့အချမ်းမြင့်ကျွန်တော်တို့ခံမှန်းလို့ရပါတယ်တောက်ဝပြောတာမဟုတ်ပါဘူးတကယ်ပါ Poco phone ကိုကိုင်ပြီးတော့ဘလောက်လဲနှစ်သိန်းပြီးတော့ mid range တွေမှာ IP rating လဲပါလိမ့်မရှိပါဘူး IP rating ဆိုတာရေဆိုးခံတာရေစိမ်ခံတာဖုန်နေသေးတွေဝင်ခံနိုင်တာအစားရှိသဖြင့်ပေါ့ mid range တွေမှာမရဘူးဆိုတာအများသောအားဖြင့်ပြောတာပါရတဲ့တချို့ဂျိုသားဖုန်တွေလည်းရှိပါတယ်ဒါပေမဲ့ flagship တွေမှာတော့ပို့ပြီးတော့မျှော်လင့်လို့ရပါတယ်နံပါတ်၄ camera တွေကောင်းပါတယ်ဆိုတော့ဒါလည်း flagship နဲ့ mid range တွေကိုအဓိကကွဲလွဲသွားစေတဲ့အချက်တွေပါဖုန်းကင်မရာတွေကောင်းလာပြီးတဲ့နောက်ပိုင်းမှာ point and shoot တွေ
ကင်မင်းကသွားတယ် DSLR တွေနဲ့ဒဲရှင်လာတယ်ဒါပေမဲ့ခုနကကျွန်တော်ပြောလိုက်တဲ့စာကြောင်းဒီ flagship phone တွေမှာပဲတက်ရောက်မှုရှိပါတယ် mid range တွေကဒီနေရာမှာပုံမှန်ရင်းပြောရင်လူရသိမ့်မဝင်တဲ့အထက်မှာပါပါတယ် mid range မပြောနဲ့ဗျာ flagship killer ဆိုရင်တော့မှတော်ယုံတယုံ flagship killer ဆိုလို့ရှိရင်ကင်မရာတော်တော်လေးကိုတည်တာပါတယ်ဒါပေမဲ့လက်ကွက်လေးတခုတော့ရှိတယ်ဗျာ flagship တိုင်းကင်မရာကောင်းတယ်လို့တော့ခံမှန်းလို့မရပါဘူးဥပမာ razor phone ဆိုလို့လို့ညနေတော့ရွှေဝယ်ရမှာပေါ့ဗျာနံပါတ်5အရေးကြီးဆုံးချက်ပါစိတ်ချမ်းသာပါတယ်နောက်ဆုံးတော့ကိုယ်ကပစ္စည်းတစ်ခုဝယ်တော့မယ်ဆိုလို့ရှိရင်ဒီပစ္စည်းကိုဝယ်တာဒီ hardware ကြောင့်လည်းမဟုတ်ဘူး software ကြောင့်လည်းမဟုတ်ဘူးကိုယ့်ရဲ့စိတ်ချေနှမှုတော့ဝယ်တာပါ experience ကိုဝယ်တာပျော်ရွှင်မှုကိုဝယ်တာပဲထားပါတော့ထားပါတော့ဗျာကျွန်တော်တို့အင်ဂျီတစ်ထည်ဝယ်တာလေအင်ဂျီနှစ်ထည်ကအသားချင်းအတူတူပဲဒါပေမဲ့အင်ဂျီတစ်ထည်က9000ပေးရတယ်နောက်တစ်ထည်က5000ပေးရတယ်ဘယ်ဟာကိုဝယ်ရလဲပို့ပြီးတော့ရတာရှိမယ်ထင်တယ် okay ဆိုတော့ကျွန်တော်ဒီနေ့ပြောသိုက်တဲ့ချက်လေးတွေမှာကျနော်တို့သဘောတူကြလားသဘောမတူဘူးဆိုရင်လည်းဘာကြောင့်သဘောမတူလဲသဘောတူတယ်ဆိုလို့ရှိရင်လည်းဘာလို့တူလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးပြန်သွားလို့ရပါတယ်နောက်နေ့မှတွေ့တော့ပါ